အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့အားလုံးတောင်းဆိုထားကြတယ်ဒီ remote ကထုတ်တဲ့ဒီ 8000mAh power bank ကို review လုပ်ပေးသွားမှာဖြစ်ပါတယ်ဒီကောင်ကိုကျွန်တော်သုံးတာဒါတစ်ပတ်လောက်ရှိပြီပေါ့အဲ့ဒီတစ်ပတ်အတွင်းမှာဒီကောင်ကိုကျွန်တော်ဘယ်လိုသုံးတယ်အားဘယ်လောက်ခံတယ်ဆိုတာကိုလည်းဒီမှာပြောပြပေးမယ်ပေါ့အဲ့ဒါမပြောခင်မှာဒီကောင်ရဲ့ weight နဲ့ကျွန်တော်တို့စလိုက်အောင်ဒီကောင်ရဲ့ weight က 1.6 kg ရှိတယ်သူရဲ့ဒီအမြင့်ပေါ့ဒီအမြင့်က9လက်မလောက်ရှိပြီးတော့ဒီဒုကတော့3လက်မလောက်ရှိတယ်အဲ့တော့သူရဲ့ size ကလည်းသေးတဲ့ထဲမှာမပါသလိုသူရဲ့ weight ကလည်းပေါ့တဲ့ထဲမှာမပါဘူးပေါ့ပြီးရင်ဒီမှာကောင်းပါဒီကြိုးလေးပါတယ်ဒီကြိုးလေးကသူ့ weight ကိုခံနိုင်တယ်ဆိုတော့ခံစားချက်ကိုပေးတယ်ဒီမှာကြည့်ရတာလည်းတက်တက်ရရနဲ့ပြီးတော့ဒါပြက်ကြမှာသူပါလို့တော့ပူစရာမလိုဘူးဒါကြာရင်တော့မသိဘူးပေါ့လေဒါအခုအချိန်တွေကတော့ဒါခိုင်ခံခန်းခံကျွန်တော်ဒါလေးကရှိတယ်ပေါ့ပြီးတော့ဒီကောင်ရဲ့ပုံစံပေါ့ဒီကောင်ရဲ့ပုံစံကဒီဘက်မျက်နှာပြင်နဲ့ဒီဘက်မျက်နှာပြင်မှာသူကဒီမှာခကြမ်းကြမ်းလေးလုပ်ပေးထားတယ်အဲ့တော့ကျွန်တော်တို့ကိုင်ရတာချော်ချော်ကြီးမနေဘူးကိုင်လို့ကောင်းတယ်ပေါ့ဗျာပြီးရင်ဒီမှာမြောင်းလေးလုပ်ပေးထားတယ်ဒီမှာနှစ်ဖက်သူ့ရဲ့ဒီဇိုင်းပေါ့ဒီမှာ post board တွင်ဒီမှာခလုတ်လေးပါတယ်ပြီးရင်ဒီမှာဒီ battery percent တွေကိုပြပေးမယ်ဒီကိန်းခဏန်းနဲ့ပြပေးမယ် display လေးပါမယ်ဒီမှာ LED မီးလေးပါမယ်ပေါ့အဲ့တော့ဒီခလုတ်ကဘာတွက်ထည့်ထားလဲဆိုတော့ဒီခလုတ်ကကျွန်တော်တို့ဒီမှာဒီကောင်းကိုတစ်ချက်နှိပ်လိုက်ရင်ဒီမှာကိန်းခဏန်းလေးဒီမှာပြပေးတယ်ဒါဘက်ထရီပါဆန့်တွေကိုပြပေးတယ်ပေါ့ဒီဘက်ထရီပါဆန့်တွေကဒါကျွန်တော်တို့ဒါကင်မရာထဲမှာပေါ့ဒါမျိုးပြီးနေတာပေါ့လေဒီကောင်လေးကအပြင်မှာတော့ဒါမျိုးမဟုတ်ဘူးပြီးရင်ဒီမှာဒီ LED မီးလေးပါတယ်ဒီ LED မီးလေးကိုကျွန်တော်တို့ထွန်းညင်လို့ရှိရင်ဒီကောင်လေးကိုကျွန်တော်တို့ဖိထားလိုက်ဒီမှာမီးလေးလင်းလာတယ်ပြန်ပေးချင်ရင်လည်းဒီကောင်ကိုဖိလိုက်မှာဒါပြန်ပိတ်သွားတယ်ပေါ့ဒီမီးရဲ့အလင်းရောင်ကတော့အရင်ကြီးဝင်းနေတဲ့ထဲမှာမပါဘူးဒါမီးအလင်းရောင်ရရတယ်ဆိုရင်တော့ပဲရတယ်ပေါ့အဲ့ဒါလေးရှိမယ်ဒါကသူ့ရဲ့ဒါဒီဇိုင်းနဲ့သူ့မှာပါတဲ့ကောင်လေးပေါ့ပြီးရင်ဒီမှာအရေးကြီးတဲ့အပိုင်းဖြစ်တယ်ဒီမှာ IO ဘိုင်းလာပြီပေါ့နော်ဒီမှာ input output တွေဒီမှာပါတယ်ပေါ့ဒီမှာ input ဆိုလို့ရှိရင် input ဆိုရင်ဒီမှာ3ခုပါတယ်3ခုကတိုက်စီပါမယ် lightning ပါမယ်ဒါ micro USB ပါမယ်ကိုကြိုက်တဲ့ဂျိုးအမျိုးအစားနဲ့ဒီမှာသွင်းလို့ရတယ်။ input ဝအနေနဲ့ကတော့3ပေါက်သလုံးကိုကြိုက်တဲ့အပေါက်နဲ့သွင်းဒါ 80W ရမယ်။ဒါအတိအကျဆိုရင်တိုက်စီကားနဲ့သွင်းလို့ရှိရင်ဒါ 50W ရမယ်။ 80W ရမယ်။ဒီ lightning နဲ့ဒီ micro USB ကနေပြီးသွင်းမယ်ဆိုရင်တော့ဒါ 10W ရမယ်။ 80W ရမယ်ပေါ့။ 80W ကတော့ maximum ဒီ3ပေါက်သလုံးနဲ့ကြိုက်တဲ့အပေါက်နဲ့သွင်းဒါ 80W maximum ရမယ်။ပြီးရင်ဒီမှာဒီ4ပေါက်ကဒါ output ပေါ့။အဘောကဒီမှာ USB 1 to 4ပါတယ်။အဲ1 to 4မှာဒီမှာ USB 1ကတော့ 22.5W ထိအဲ့ဒါအများဆုံးရမယ်။ဒီမှာ USB 2 to ဒီမှာ4က 50W ထိအများဆုံးရမယ်။ပြီးရင်ဒီမှာပါတာကဒီမှာတိုက်စီပေါ့။ဒီတိုက်စီကဒီမှာဒီတိုက်စီပေါက်ကလည်း input ရော output ရောရတာဖြစ်တဲ့အတွက်ဒီမှာဒီတိုက်စီကနေပြီးတော့လည်းအားပြန်သွင်းလို့ရတယ်။ဒီမှာတိုက်စီရဲ့ output watt ကတော့20W ထိအများဆုံးရမယ်ဒီမှာဒီကောင်လောက်ကတော့မများဘူးပေါ့ဒီကောင်ကတော့ 22.5W ထိအများဆုံးရတာဖြစ်တဲ့အတွက်ဒီကောင်ကတော့ဒါ 22.5W ထိအများဆုံးရမယ်တိုက်စီက 20W ထိရမယ်ပေါ့ဒီမှာတစ်ခုရှိတာကဒီမှာ output တွေ5ပေါက်ပါတယ်ပေါ့ဒီတိုက်စီရောဆိုရင်ဒါ5ပေါက်ပါတယ်အဲ့5ပေါက်စလုံးနဲ့ဖုန်းတွေကိုကျွန်တော်တို့တစ်ပြိုင်တည်းအားသွင်းမယ်ဆိုရင်တော့ဒီ output ကoutput 1မှာရှိတယ် 22.5W ကအပြည့်ထွက်မှာမဟုတ်ဘူးဒါမျှပြီးတော့ထွက်ရတဲ့သဘောမှာရှိတယ်ပေါ့အဲ့ဒါလေးတစ်ချက်ရှိမယ်ပြီးတော့ဒီကောင်ကိုကျွန်တော်သုံးတဲ့ပုံစံကိုကျွန်တော်ပြောပြမယ်ဒီကောင်ကိုသုံးတဲ့ပုံကကျွန်တော်တရက်ကို DP-Link MR100 ဆိုတဲ့ Wi-Fi အဲ့ဒီ Wi-Fi ကကျွန်တော်တိုင်းကြည့်သလောက်ဆိုရင် 0.5 Ampere ဆွဲတယ်အဲ့တော့ဒီကောင်ကိုအဲ့ဒီ 0.5 Ampere ဆွဲတဲ့ Wi-Fi ကိုတရက်ကို12နာရီချိတ်တယ်အဲ့ဒီ12နာရီအတွင်းမှာကျွန်တော်မှာရှိတဲ့ဖုန်းကဒါ 4000mAh ရှိတဲ့ဖုန်းရယ်ပြီးရင် 6000mAh ရှိတဲ့ဒီ tablet ရေကိုကျွန်တော်အားသွင်းတယ်အဲ့ဒါရှိမယ်ပေါ့ဒါတနေ့ကကိုဒီ 0.5 ampere ဆွဲတဲ့ဒီ wifi ကို12နာရီကျွန်တော်သုံးတယ်အဲ့ဒီ12နာရီသုံးတဲ့အတွင်းမှာ 4000 mAh ရှိတဲ့ဖုန်းလည်းအားသွင်းတယ် 6000 mAh ရှိတဲ့ tablet ကိုလည်းအားသွင်းတယ်အဲ့ဒါမျိုးကျွန်တော်သုံးတာ5ရက်ခံတယ်ပေါ့ဒါ 0 to 100အားသွင်းထားတဲ့ဒီ power bank ကိုသုံးတာဒါ 0 ရာခိုင်နှုန်းတွေသုံးတယ်5ရက်ခံတယ်ပေါ့အဲ့ဒါလေးရှိမယ်ဒီကောင်ကိုကျွန်တော်သုံးတဲ့ပုံစံနဲ့
อาบลาวขันเลยสุดากูเจ้าบีบีสุดอดีกางูอาต้นเนี่ยบายลามเองบอดีกางูอาต้นเนี่ยขามาตัวก็ดีมาเอ็มบูต้องบอกก็ใจเดบเอาเนี่ยต้องเอดีว่ายาลาพี่เดียด้วยจันทร์เอดีว่าอัดแบบด้านเนี่ยต้นเนี่ยดาวริมบ้านก็ทุ่งเดเอดีว่าอัดแบบด้านเนี่ยเป็นต้นเนี่ยอันลูต้นเนี่ยขามาดีกางูตอนที่ฟูฮาวาลาวจ่าละจันทร์ดูยาเลยปะเนาะตอนที่ฟูฮาวาลาวจ่าเลยไอ้แท้เนเน่เมียนเนเน่เมียนมั้ยไอ้แท้เนเน่จาเนเน่จามั้ยบ่ล่ะจนเราต้องจีดา24อาวาแล้วจาเลยไอ้คามาไอ้เดปตามาတော့เนเน่လေးปูดาจนเราတွေ့ရတယ်အရင်ကြီးပူကျက်နေတာမျိုးတော့မဟုတ်ဘူးဒီမှာသုံးရတဲ့จาချင်းจาတာကြောင့်လဲဒါဖြစ်နိုင်တယ်ပေါ့เดปตามาတော့เนเน่လေးลาပြီးတော့ปูတယ်အဲ့ဒါလေးရှိမယ်ပေါ့ဒီကောက်မှာ80ဝတ်မဟုတ်ဘဲね33ဝတ်တို့ဒါ65ဝတ်လောက်ထိ input ပေးမယ်ဆိုရင်တော့ဒီ24อาวาလောက်ထိမจาနိုင်ဘူးပေါ့ဗျာအဲ့ဒါဆိုရင်တော့ပို့ပြီးတော့ကောင်းမယ်ပေါ့ဒီမှာကတော့80ဝက်ပဲဒါ input ကရတာဖြစ်တဲ့အတွက် 80 ဝက် adapter နဲ့ကျွန်တော်တို့သွင်းတယ်ဒါ24 hour လောက်ကြာတယ်ပေါ့အဲ့ဒါလေးရှိမယ်ပေါ့ဒီကောင်ကို wifi သီးသန့်တော့ကျွန်တော်သုံးမကြည့်ဘူးဘူးရှေ့မှာပြောခဲ့တဲ့အတိုင်း wifi ကိုတနေ့ကို12နာရီလောက်ပဲကျွန်တော်ချိန်ကြည့်တာဖြစ်တဲ့အတွက်9ရက်ခံတယ်ပေါ့ wifi ကိုပဲသီးသန့်သုံးမယ်ဖုန်းတွေလည်းအာမသွင်းဘူး tablet တွေလည်းအာမသွင်းဘူးဆိုရင်တော့ကျွန်တော်ရှေ့မှာပြောခဲ့တဲ့ကြာချိန်ထပ်ပို့ပြီးတော့ဒါကြာနိုင်တယ်ပို့ပြီးတော့ခံနိုင်တယ်ပေါ့အဲ့ဒါတော့ကျွန်တော်သုံးမကြည့်ဘူးဘူးအဲ့တော့ကျွန်တော်မိတ်ဆွေတွေသိချင်နေတဲ့အကြောင်းအရာတော်တော်များများကိုလည်းပြောခဲ့ပြီးပြီလို့ယူဆပါတယ်ဒီဗီဒီယိုကိုကြည့်နေတဲ့ကျွန်တော်မိတ်ဆွေတွေထဲမှာလည်းဒီ power bank ကိုအသုံးပြုဘူးတဲ့သူပါတယ်ဆိုလို့ရှိရင်ကိုယ်အသုံးပြုရတဲ့အတွေ့အကြုံကိုလည်းတခြားသူတွေသိအောင် comment မှာဒါမျှဝေပေးသွားသေးခြင်းပါတယ်နောက်ပြီးတော့ဒီ electronic နဲ့ပတ်သက်ပြီးတော့တခြားဘယ်ပစ္စည်းတွေကို review လုပ်ပေးသေးခြင်းတယ်လဲဆိုတာကိုလည်းဒါ comment မှာအပြောသားလို့ရပါတယ်ဒီဗီဒီယိုကိုကြည့်ပြီးတော့အကျိုးကျေးဇူးတစ်စုံတရာရရှိတယ်လို့ခံစားရတယ်ဆိုရင်အဲဒီဗီဒီယိုရဲ့ comment မှာတစ်ခုခုမှတ်ပေးသွားသေးခြင်းပါတယ်ခင်ဗျာဒီဗီဒီယိုလေးကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ